မင်္ဂလာပါရှင် SS&P Channel မှာကြိုဆိုပါရစေ။ဘဲဥမြင့်ချင်ရုံးရည်သည်လေးချက်ဆခဲ့ပါရစေ။ဘဲဥကတော့ပြုတ်ထားတယ်။မိမိကြိုက်နေတတ်တဲ့အရင်အတွက်ပါမြင့်ချင်ကိုလည်းပြုတ်ထားရမယ်။ဒါမှသာအချင်းကရော့တာပါ။ပြုတ်ပြီးသားဘဲဥကိုကျမတို့အခွန်ခွာမယ်။ဒါကတော့လူတိုင်းလုပ်တတ်မယ်လို့ယူဆပါရစေ။ခွာပြီးသားဘဲဥလေးတွေကိုရင်တော့အဖွားတွေလုတ်တဲ့အတိုင်းပဲကျမကတော့အချီလေးနဲ့ဖြတ်ခဲ့တယ်အချီနဲ့ဖြတ်ကြတာလေအချက်ကအနှစ်ကလေးတွေကအယောင်လှတယ်ရှင်ဓာတ်နဲ့လေးလေးအနှစ်တွေကကွာပြီးထွက်ကုန်အောင်ဒါကြောင့်မလို့အချီလေးနဲ့သာဖြတ်လိုက်ပါရှင်ပြီးတော့သူ့ကိုကျမစီတက်ရန်အတွက်ကျက်သွန်ပြူကျက်သွန်နီဂျင်းတော့ကျမမထည့်တော့ဘူးရှင်ကျမဂျင်းနဲ့တိတ်မကြိုက်တာနဲ့ဂျင်းမထည့်တော့ပါဘူးနော်အဲ့ဒါကိုကျမဒီမှာဂျူဇလီနဲ့ဆွဲလိုက်ပါတယ်မိမိကတော့စုံမထောင်းနေလဲရပါတယ်ရှင်သူ့တွက်လွယ်တာတော့ဘဲဥလေးတွေချမ်းသာတဲ့ဟာရင်ပြီးရုံးရည်သီးရဲခရမ်းညင်သီးရဲမြင့်ချင်းဒါတွေလိုအပ်ပါတယ်ရှင်နောက်ပြီးတော့လေကျွန်မလေအဲ့ခွဲရတဲ့ဘဲဥလေးတွေပေါ်ကိုလေစတမုံလေးတွေငမြိုင်လေးတွေနည်းနည်းလိုက်ဖြူတတ်တယ်ရှင်ဒါကတော့စိတ်ကြိုက်ပါနော်ကိုကမကြိုက်မလုပ်ရပါတယ်အိုရဲကိုစီထဲ့တယ်ကြက်သွန်အဖြူနီကြိတ်ထားတာထဲ့တယ်ပြီးရင်စနွေးမုံလေးထဲ့တယ်ကြက်သွန်လေးတွေနွမ်းလာတဲ့နေထိုင်ရောက်တဲ့အထိကျွန်မစီတက်ပေးခဲ့ပါတယ်ပြန်တော့ကျမကသူ့တဲ့ကိုငရုတ်နှင်းထဲတယ်မိမိကငရုတ်သီးအစိမ့်မောက်ထဲနိုင်ပါတယ်ဒီငရုတ်နှင်းကလည်းငရုတ်သီးအပူထောင်ပဲလို့လို့အစင်မပြေဘူးရှင်ကျမတို့ငရုတ်သီးကိုရောပြီးတော့လှုပ်ရတယ်ရောပြီးတော့ငရုတ်သီးအမျိုးအစားအမျိုးမျိုးကိုရောကျိတ်ပြီးတော့လှုပ်ရတယ်ပြန်တော့ဒီစီတက်ကလေးကိုရောင်လေးနဲ့ပြောင်းပြီးနံလေးမှွှေးလာသည်ဒီစီတက်ရပါတယ်ရှင်ပြပြထားတယ်ခရမ်းညင်သီးလေးတွေထည့်တယ်ခရမ်းညင်သီးကတော့လေကျမအယောင်လေးလဲလှကျင်တယ်အချိန်ရတာကလည်းတော့တော့အများကြီးတော့မရှိဘူးရှင်ခရမ်းညင်သီးကအချိန်ရတာအနည်းငယ်ပဲရှိတယ်ဒါပေမဲ့လို့ထည့်လိုက်တဲ့အခါမှာအယောင်လှစီတယ်ဒါကြောင့်မလို့ကျမကခရမ်းညင်သီးကိုထည့်တယ်ပြီးတော့ခရမ်းညင်သီးလေးတွေအနည်းငယ်ပြဲလာတဲ့နေထိုင်ရောက်တဲ့အထိစီတက်ခဲ့ပါတယ်ခွဲချမ်းသာတဲ့ဘဲဥလေးတွေပေါ်ကိုကျမကြက်သားမှုလေးလိုက်ထည့်တယ်ပြီးတော့ကိုကငမြိုင်ကြိုက်တယ်ဆိုတော့ငမြိုင်လေးစားလေးလိုက်ဖြူနိုင်ပါလားရှင်ကျမမေးဆိုရင်အဲ့လိုပဲဟိုဘဲဥရိုကြက်ဥရိုမချက်ခင်ဦးလေအပေါ်ကနေရတာလေးလိုက်တင်နေရှင်ဒါကတော့စိတ်ကြိုက်ပါနော်အကဲမိမိကမကြိုက်နဲ့တက်ဘူးမလုပ်ချင်ဘူးဆိုရင်လည်းမိမိစိတ်ကြိုက်ပါစီတအိုးလေးကိုတစ်ချက်လောက်သွားကြည့်မယ်စီတအိုးလေးကဒီမှာခဲညင်းသီးလေးစပြီးတော့ပြဲနေပြီအခုလိုနေထားဆိုရင်တော့ကျမကသူ့ရဲကိုပဇွန်ချောင်းမှုထည့်တယ်ရှင်ကျမအနှစ်ကလေးတွေပို့လို့ခြင်းနေရှင်ဒါကြောင့်မလို့ပဇွန်ချောင်းမှုလေးကိုထည့်ပါတယ်မိမိကမထည့်ခြင်းမူဆိုရင်လည်းစိတ်ကြိုက်ပါရပါတယ်ရှင်စီတက်ကလေးကပဇွန်ချောင်းမှုထည့်ပြီးတဲ့အခါမွေးလာပြီအဲ့နောက်ပိုင်းမှာကျမတို့ဘဲကိုမှောက်ထည့်ရတယ်နော်ပလက်လန်မီမထည့်ရပါဘူးအပြင်ကအကာနဲ့အထဲကအနှစ်နဲ့တကွဲတပြားစီဖြစ်တတ်ပါတယ်ဒါကြောင့်မလို့ဘဲကိုပထမဦးဆုံးမှောက်ထည့်ရပါတယ်9မိနစ်တမော9မိနစ်ကြာပြီးတဲ့နောက်မှာဒါကိုကပြန်လှန့်ကျင်နေဆိုရင်လည်းဒါကတော့မိမိစိတ်ကြိုက်အပေါ်ကိုပြန်လှန့်ပြီးတော့လုပ်နိုင်ပါလိမ့်ရှင်ပြီးတော့9မိနစ်ကနေ9မိနစ်ကြာကျမသူ့ကိုဖုံးလေးဟုတ်ပြီးတင်ခဲ့ပါတယ်9မိနစ်နဲ့9မိနစ်ကြာနောက်ပိုင်းမှာတော့ကျမသူ့တဲ့ကိုရေထည့်ပါလိမ့်ရှင်ရေထည့်ပြီးသွားရင်တော့ရောင်မလေးကိုတုံးပြပြီးတော့အနှဲငယ်တွန်းထိုးပေးပါတော့အချိန်နှဲငယ်တင်မှာပဲစူပွက်လာတာကိုမြင်ရပါလိမ့်မယ်အချိန်ကျရင်တော့ဘဲဥကိုကိုကပက်လက်လှန့်ညင်းနေဆိုရင်လည်းစိတ်ကြိုက်ပါလှန်နိုင်ပါတယ်ရှင်ဒီကလုံးဝစူပွက်လာပြီးဘဲဥလေးတွေကလည်းကြစ်လာပြီးတဲ့အနေထားဆိုရင်တော့မြင့်ချင်ထဲပါတယ်ပထမကျမပြုတ်ထားတယ်မြင့်ချင်ကိုထဲတယ်ဘဲဥမြင့်ချင်ရုံးမနေသေးအရန်စားကောင်းနေရှင်လုံးစားကြည့်ပါတော့ကျမကတော့သဘောကျတယ်တချို့လဲလှုပ်ရှားမှုတဲ့သူရှိပါလိမ့်မယ်တချို့လဲမလှုပ်ရှားမှုတဲ့သူရှိပါလိမ့်မယ်လှုပ်ရှားကြည့်ပါရှင်ကိုကလည်းဘဲဥကိုအဆန်နဲ့အကာနဲ့ကိုကွက်ထဝါမှာကြောက်တယ်ဆိုရင်တော့အိုးလေးကိုလှုပ်ပေးရုံလှုပ်ပေးနိုင်ပါတယ်အရာသာကတော့စိတ်ကြိုက်ပါကိုကစက်သားမှုပါညာလို့ခြင်းစိတ်ကြိုက်ထင်နိုင်တယ်ကျမကတော့ဒီနေ့ကငြိမ်သီးစိမ့်
check ke bare juma set jai de rong yu thi sain ne thwin min ne to pi lo sa me da jaw rong yu thi sain ni de tu de o the de pi lo mimi ga cha ta mo chain cha ta mo chom mo chain chom mo ba sa the ba nge mya yi the ba da ga raw mimi ye sait jai ba sa the de kha ma tri tha pi lo the ba တချို့မြင့်ရှင်တွေကအငန်တက်ပါပါတယ်။ထိုင်းနိုင်ငံတွင်ကမြင့်ရှင်နေဆိုရင်အငန်တက်ရှိတာမလို့စားထည့်ရင်သတိထားပြီးထည့်ပါရှင်။အရသာလေးတွေကနှံ့သွားရင်အတွက်ရောင်မလေးနဲ့ဟိုထိုးတီထိုးလုပ်ပေးမယ်။အရသာလေးတွေနှံ့သွားပြီးလို့ယူဆလာတယ်ပေါက်ပေါက်ကလည်းစူးနေပြီဆိုရင်တော့အပေါ်ကနေပြီးတော့ကျမကတော့ရုံးပြေသီးလေးအုပ်ပြီးထည့်ခဲ့ပါတယ်ရှင်ရုံးပြေသီးလေးတွေထည့်ပြီးသွားတယ်ဆိုရင်တော့ရုံးပြေသီးနူးသည့်အထိတက်ပေးရမယ်ရုံးပြေသီးနူးလာတယ်ဆိုရင်တော့စိတ်ကြက်အိုးကိုချပြီးတော့တုံးဆောင်နိုင်ပါတယ်ရုံးပြေသီးထည့်ပြီးတဲ့နောက်မှာတော့ကျမကတော့အိုးလေးကိုလှုပ်ပြီးတော့ဆက်ပြီးတော့တက်ခဲ့ပါတယ်ရုံးပြေသီးနူးလာတဲ့နေထားပါဆန္ဒပါအောင်ရှင်အာဒါကကျမရဲ့ခန်းကျွတ်လေးတွေပါမြင့်နဲ့ဘဲဦးနဲ့ရုံးမတွေနဲ့မြင့်ချင်ပါတော့အဲ့လေးချက်တယ်ဆန္ဒစားချက်နဲ့ပြောနေမိုးချနေမိုးမတရားချနေဒါကြောင့်မလို့အတန်လေးကတော့နည်းနည်းလေးစူညံပါလိမ့်မယ်နော်မိုးချနေလို့ပါပြီးတော့ဒါကတော့ဒီဘက်မှာငပိရေပေါ့နော်ဒါကတော့ကျမချက်ထားတဲ့ဘဲဦးပေါ့မိုးကတအားဆွဲနေရအခုလိုမျိုးမိုးဆွဲနေတဲ့အချိန်ဆိုရင်စားလို့တအားကောင်းတယ်စားကြပါအောင်ရှင်တအားတအားကိုပိုက်စားစားပြီနော်ပြီးရလေနည်းနည်းစားပြီOoh.